1992ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်62ဦးမြတန်နှင့်တွဲဖက်အမျက်ခွန်မင်းကြီးမြန်မာနိုင်ငံဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရမဇော်ဒကမှုတရားသူကြီးဦးသက်ဖေတရားသူကြီးဦးတင်အောင်နှင့်တရားသူကြီးဥပဒန်တို့ရှေ့တွင်ဦးမြတန်းနှင့်တွဲဖက်အမျက်ခွန်မင်းကြီးမြန်မာနိုင်ငံအမျက်ခွန်ဥပဒေပုံမှ31အရာချမှတ်သောအမိန့်ကိုပုံမှ33ကကြီးအရာအမျက်ခွန်ခုံရုံးတို့အယူခံဝင်နိုင်သည့်အခွင့်အရေးရှိခြင်းရှင်အမိတ်ကိုအယူခံအာဏာပိုင်ကပုံမှန်35အရာပြင်ဆင်ပယ်ဖျက်ခဲ့ခြင်းကြောင့်အယူခံဝင်ခွင့်မရှိဟုဆိုလျင်ထိုအာဏာပိုင်အားဥပဒေပြဋ္ဌာန်းချက်ကိုပယ်ဖျက်နိုင်ခွင့်ပြုရာရောက်ခြင်းဆုံးဖြတ်ချက်အမျက်ခွန်ဥပဒေပုံမှန်31အရာချမှတ်သောအမိတ်ကိုပုံမှန်33ကကြီးအရာအခွန်ထမ်းကဖြစ်စေအမျက်ခွန်ဌာနကဖြစ်စေအမျက်ခွန်ခုံရုံးတို့အယူခံဝင်နိုင်သည့်အခွင့်အရေးရှိသည်ဟုဥပဒေကအတိအလင်းပြဋ္ဌာန်းထားသည်ယင်းအမိန့်ကိုသက်ဆိုင်ရာအယူခံအာဏာပိုင်ကပုံမှန်35အရာပြင်ဆင်ပယ်ဖျက်ခဲ့သည့်အကြောင်းကြောင့်အယူခံဝင်ခွင့်မရှိတော့ဟုဆိုလျင်ထိုအာဏာပိုင်အားဥပဒေပြဋ္ဌာန်းချက်ကိုပယ်ဖျက်နိုင်ခွင့်ပြုရာရောက်မည်ဖြစ်သည်ဥပဒေကိုဥပဒေပြုအဖွဲ့ကသာပြင်ဆင်နိုင်သည်ပယ်ဖျက်နိုင်သည်လက်ထောက်အမျက်ခွန်မင်းကြီးအနေဖြင့်အမျက်ခွန်ဥပဒေပြဋ္ဌာန်းချက်ကိုပြင်ဆင်ခြင်းတော်၎င်းပယ်ဖျက်ခြင်းတော်၎င်းမပြုနိုင်ပေ။စိန်ယတနာပိုးရကန်းဆက်လီမီတက်နှင့်ကုံသွဲလုပ်ငန်းခွန်မင်းကြီးပါ3 1969ခုနှစ်မြန်မာနိုင်ငံစီရင်ထုံး205ကိုရည်ညွှန်းသည်ထက်မှန်ဆုံးဖြတ်ချက်ဤအမှုတွင်လက်ထောက်အမျက်ခွန်မင်းကြီးချမှတ်ခဲ့သောအမိတ်မှအယူခံအမိတ်ကိုပြင်ဆင်သည့်အမိတ်ဖြင့်အစားထိုးထားခြင်းဖြစ်၍ပုံမှန်31နှင့်35တို့အားတွဲဖက်၍ချမှတ်ခဲ့သည့်အမိတ်ဖြစ်သည်ဟုဆိုရမည်ဖြစ်ရာအခွန်ထမ်းသည့်ပုံမှန်33ကကြီး1အရာအမျက်ခွန်အယူခံခုံရုံးတို့အယူခံဝင်ခွင့်ရှိသည်ဟုတင်ပြလာသောဥပဒေပြဌာန်းကိုဆုံးဖြတ်လိုက်သည်လျှောက်ထားသူအတွက်တရားရုံးချုပ်ရှိနေဥပိုင်လျှောက်ထားခံရသူအတွက်အစိုးရတရားရုံးချုပ်ရှိနေဥမျိုးထွန်းလင်းတရားသူကြီးဥသက်ဖေရန်ကုန်မြို့ဘူအောင်ကျော်လန်အမှတ်289မြင်းဆောင်285နေပါကစ္စတန်နိုင်ငံသားဥမြတန်သည်1966ခုနှစ်ဧပြီလ29ရက်နေ့တွင်မြန်မာပြည်မှအပီးအပိုင်ထွက်ခွာသွားသည်ထို့သောမထွက်ခွာသွားမီဦးစိန်ဆိုသူအားကိုယ်စားလှယ်အဖြစ်ခံထားခဲ့သည်1966 1969အမျက်ခွန်စီးကျက်နှစ်အတွက်ဦးစိန်သည်ဦးမြတန်းဤကိုယ်စားလှယ်အဖြစ်အမျက်ခွန်ငွေပုံစံကိုဝန်ခံချက်လက်မှတ်ရေးထိုးပြီးတင်သွင်းခဲ့သည်အမျက်ခွန်ဝင်ထောက်ကဦးမြတန်းဤဝင်ငွေကိုအမျက်ခွန်ဥပဒေပုံမှာ233အရာစီးကျက်ခဲ့သည်ထို့သို့စီးကျက်ရာ၌ဦးမြတန်းအားပုံမှာ4ကကြီးကကြီးအရာပြည်ပနေထိုင်သူအဖြစ်သတ်မှတ်ခဲ့သည်အမျက်ခွန်ဝင်ထောက်ဤအမိတ်ကိုမကျေနပ်၍ကိုယ်စားလှယ်ဦးစိန်ကရန်ကုန်တိုင်းလက်ထောက်အမျက်ခွန်မင်းကြီးအယူခံထံသို့အယူခံဝင်ရာအယူခံအာဏာပိုင်ကဦးမြတန်းအားဘန္နာရီနှင့်အခွန်ဌာနအမျက်ခွန်နှင့်ကုံသွဲလုပ်ငန်းခွန်ဌာနစု၏1964ခုနှစ်ဩဂုတ်လ24ရက်နေ့စွဲပါအမိတ်ကြော်ညာစာအမှတ်382အရပြည်တွင်းနေထိုင်သူအဖြစ်စီးကျက်ရမည်အခွန်ထမ်းသည်ဦးမြတန်းဖြစ်ရာဝင်ငွေပုံစံ၌ဦးမြတန်းကိုယ်တိုင်လက်မှတ်မထိုးဘဲကိုယ်စားလှယ်ဦးစိန်ကလက်မှတ်ထိုးခြင်းသည်အမျက်ခွန်ဥပဒေပုံမှ22/1အရာပြက်ကွက်မှုရှိသဖြင့်ပုံမှ23/4အရာပြန်လည်စီးကျက်ရမည်ဟုအမိတ်ချမှတ်လိုက်သည်ထိုအမိတ်ကိုအခွန်ထမ်းက
အမြတ်ခွန်အယူခံခုံရုံးတို့1968ခုနှစ်ဇူလိုင်လ22ရက်နေ့၌အယူခံဝင်ရာခုံရုံးမှအယူခံကိုလက်ခံသင့်မသင့်ဆုံးဖြတ်ခြင်းမပြုရသေးမီလက်ထောက်အမြတ်ခွန်မင်းကြီးအယူခံသည်1968ခုနှစ်ဇူလိုင်လ24ရက်နေ့တွင်ပုံမှန်35အရအမိတ်တရက်ချမှတ်ကမိမိ၏မူလအယူခံအမိတ်ကိုပယ်ဖျက်လိုက်သည်လက်ထောက်အမျက်ခွန်မင်းကြီးကအယူခံလွှာကိုအခွန်ထမ်းဥမျှတန်းကိုတိုင်လက်မှတ်ရေးထိုးပြီးတင်မှတာအယူခံကိုဥပဒေအရလက်ခံစဉ်းစားနိုင်မည်ဖြစ်ရာကိုယ်စလဲဦးစိန်လက်မှတ်ရေးထိုးတင်သွင်းသည့်အယူခံကိုလက်ခံစဉ်းစားခဲ့ခြင်းသည်အထင်အရှားမှားယွင်းကြောင်းပေါ်လွင်နေသည့်အလျောက်မူလအယူခံအမိတ်ကိုပယ်ဖျက်၍အယူခံလွှာကိုပယ်ခဲ့ခြင်းဖြစ်သည်ဟုအကြောင်းပြခဲ့သည်ထို့နောက်အမျက်ခွန်အယူခံခုံရုံးတွင်ဌာနဆိုင်ရာအကျိုးဆောင်ကလက်ထောက်အမျက်ခွန်မင်းကြီးသည်အမျက်ခွန်ဥပဒေပုံမှ31အရချမှတ်ခဲ့သော၎င်း၏အမိတ်ကိုပုံမှန်35အရအမိတ်ဖြင့်လုံးဝပယ်ဖျက်ခဲ့သောကြောင့်မူလအယူခံအမိတ်မှာမရှိတော့ဘဲပုံမှန်35အရချမှတ်သောအမိတ်သာလျင်ရှိတော့သဖြင့်ခုံရုံးသည်ယင်းအမိတ်ကိုကြားနာဆုံးဖြတ်ပိုင်ခွင့်မရှိတော့ပါဟုတင်ပြလာသည်ထိုတင်ပြချက်ကိုခုံရုံးမှလက်ခံပြီးအခွန်ထမ်းဤအယူခံကိုပယ်လိုက်သောကြောင့်အခွန်ထမ်းကပုံမှန်66:1အရဥပဒေပြဿနာတရက်ကိုတရားရုံးချုပ်သို့တင်ပို့ပေးရန်လျှောက်ထားတော်လဲခုံရုံးမှငင်းပယ်ခဲ့သည်ထို့ကြောင့်ပုံမှန်66:2အရအခွန်ထမ်းကရင်းပြဿနာကိုတင်ပြခွင့်တောင်းဆိုသည့်အတိုင်းဤရုံးမှခွင့်ပြုကခုံရုံးသို့ညွှန်ကြားလိုက်၍အောက်ပါဥပဒေပြဿနာကိုတင်ပြလာခြင်းဖြစ်သည် Whether under the circumstance of the case the incontest appellate tribunal was right in rejecting the appeal under section 33A of the Burma Incontest Act on the ground that there was no appealable order under section 31 of the Act.အခွန်ထမ်းဤအကျိုးဆောင်ဥပိုင်ကအခွန်ထမ်းဤကိုယ်စလဲသည်အမျက်ခွန်ဥပဒေအရအခွန်ထမ်းဖြစ်၍အမျက်ခွန်ဝင်ငွေပုံစံတွင်၎င်းအခွန်ထမ်းဤအယူခံလွှာတွင်၎င်းလက်မှတ်ထိုးရန်အခွင့်အာဏာရှိပါသည်လက်ထောက်အမျက်ခွန်မင်းကြီးဤအယူခံအမိတ်မှပုံမှန်35အရပြင်ဆင်ပယ်ဖျက်ရန်အထင်အရှားမှားယွင်းခြင်းမရှိသဖြင့်၎င်းဤပုံမှန်35အရချမှတ်သောအမိတ်သည်တရားမဝင်ပါပုံမှန်31အရချမှတ်သောအမိတ်ကိုပုံမှန်35အရနောက်ထပ်ပြင်ဆင်ပယ်ဖျက်ထားခြင်းဖြစ်၍ထိုအမိတ်သည်ပုံမှန်31နှင့်35တို့တွဲဖက်၍ချမှတ်ထားသည်ဟုယူဆရမည်ဖြစ်သည့်အလျောက်ပုံမှန်33ကကြီး1အရအယူခံဝင်ခွင့်ရှိသည်ဟုဆုံးဖြတ်သင့်ပါသည်ဟုတင်ပြသွားသည်အမျက်ခွန်ဌာန၏အကျိုးဆောင်ဒေါက်တာမျိုးထွန်းလင်းကဤအမှု၌ဆုံးဖြတ်ရမည်ပြဿနာတရက်သာရှိပါသည်ထိုပြဿနာမှာအယူခံအာဏာပိုင်ကပုံမှန်31အရချမှတ်သောအမိတ်ကိုပုံမှန်35အရပြင်ဆင်ပယ်ဖျက်လိုက်ခြင်းအပြင်ယင်းအမိတ်မှနောက်ထပ်အယူခံဝင်ခွင့်ဆုံးရှုံးပါသလားဆိုခြင်းပင်ဖြစ်ပါသည်ယင်းအမိတ်မျိုးသည်ပုံမှန်31နှင့်35တို့တွဲဖက်ပြီးချမှတ်သည့်အမိတ်တရက်ဖြစ်သည်ဟုယူဆရမည်ဖြစ်၍နောက်ထပ်အယူခံဝင်ခွင့်ရှိပါသည်ဟုတင်ပြလာသည်အမျက်ခွန်ဥပဒေပုံမှန်31အရချမှတ်သောအမိတ်ကိုပုံမှန်33ကကြီးအရအခွန်ထမ်းကဖြစ်စေအမျက်ခွန်ဌာနကဖြစ်စေအမျက်ခွန်ခုံရုံးတို့အယူခံဝင်နိုင်သည့်အခွင့်အရေးရှိသည်ဟုဥပဒေကအတီအလင်းပြဌာန်းထားသည်ယင်းအမိတ်ကိုသက်ဆိုင်ရာအယူခံအာဏာပိုင်ကပုံမှန်35အရာပြင်ဆင်ပယ်ဖျက်ခဲ့သည့်အကြောင်းကြောင့်အယူခံဝင်ခွင့်မရှိတော့ဟုဆိုလျင်ထိုအာဏာပိုင်အားဥပဒေပြဌာန်းချက်ကိုပယ်ဖျက်နိုင်ခွင့်ပြုရာရောက်မည်ဖြစ်သည်ဥပဒေကိုဥပဒေပြုအဖွဲ့ကပြင်ဆင်နိုင်သည်ပယ်ဖျက်နိုင်သည်လက်ထောက်အမျက်ခွန်မင်းကြီးအနေဖြင့်
အမြတ်ခွန်ဥပဒေပြဋ္ဌာန်းချက်ကိုပြင်ဆင်ခြင်းတော်၎င်းပယ်ဖျက်ခြင်းတော်၎င်းမပြုနိုင်ပေ။စင်ရတနာပိုးရကန်လီမီတက်နှင့်ကုံသွဲလုပ်ငန်းခွန်မင်းကြီးပါတုံးတစ်ထိုအမှုတွင်ဥပဒေကိုဥပဒေပြုအာဏာပိုင်ကသာပြင်ဆင်ခြင်းချဲ့ထွင်ခြင်းချုံခြင်းပယ်ဖျက်ခြင်းပြုနိုင်သည်ဟုဆုံးဖြတ်ထားသည်ကိုရည်ညွှန်းလိုပေသည်။ ဤအမှုတွင်လက်ထောက်အမြတ်ခွန်မင်းကြီးချမှတ်ခဲ့သောအမိန့်မှာအယူခံအမိန့်ကိုပြင်ဆင်သည့်အမိန့်ဖြင့်အစားထိုးထားခြင်းဖြစ်၍ပုံမှန်31နှင့်35တို့အားတွဲဖက်၍ချမှတ်ခဲ့သည့်အမိန့်ဖြစ်သည်ဟုဆိုရမည်ဖြစ်ရာအခွန်ထမ်းသည့်ပုံမှန်32ကကြီးတစ်အရအမြတ်ခွန်အယူခံခုံရုံးတို့အယူခံဝင်ခွင့်ရှိသည်ဟုတင်ပြလာသောဥပဒေပြဿနာကိုကျွန်ုပ်တို့ဆုံးဖြတ်လိုက်သည်။